အားလုံးပဲမင်္ဂလာပါသိပ္ပံဟန်နဲ့အခရာတို့ပူပေါင်းတင်ဆက်တဲ့လမ်းဝက်အခရာဆိုတဲ့အစီအစဉ်လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီအစီအစဉ်လေးဟာဆိုရင်တော့ Computer Science နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ Computer Science နဲ့ပတ်သက်တဲ့အလုပ်အကိုင်အခွင့်အလမ်းတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ယနေ့တိုးတက်နေတဲ့ခေတ်ကြီးမှာဆိုရင် Computer Science ကတကယ်ကိုအရေးပါတဲ့အခန်းကဏ္ဍကနေပြီးတော့ပါဝင်နေပါတယ်ဒါကြောင့်မို့လို့ Computer Science နဲ့ပတ်သက်ပြီးတော့ရွေးချယ်စရာအလုပ်အကိုင်အခွင့်အလမ်းတွေကလည်းများစွာရှိနေပါတယ်ဒါအပြင်မိမိကိုယ်တိုင်ကစွန့်ဦးတီထွင်ဖန်တီးရှင်လုပ်ငန်းရှင်ဖြစ်တဲ့သူဆိုရင်လည်း Computer Science ကတကယ်မှအဖို့တန်တဲ့ level တစ်ခုအနေနဲ့တည်ရှိနေပါတယ်။ဒါကြောင့်မို့လို့ဒီနေ့ဗီဒီယိုလေးမှာဆိုရင် Computer Science နဲ့ပတ်သက်ပြီးတော့နိုင်ငံတကာကထိပ်တန်းအလုပ်အကိုင်အခွင့်အလမ်း၅ခုကိုပြောပြပေးသွားမှာဖြစ်ပါတယ်။ပထမအဆုံးတစ်ခုကတော့ software developer ပဲဖြစ်ပါတယ်။ software developer တယောက်ဟာဆိုရင်တော့ program တွေ computer software တွေ application တွေကိုရေးဆွဲရတာဖြစ်ပါတယ်။ scale ပိုင်းဆိုင်ရာအနေနဲ့ဆိုရင်တော့ဒီ programming language တွေမှာ strong ဖြစ်နေဖို့လိုပါတယ်ဒီလိုမျိုး problem solving skill တွေအပြင်ကိုမှဒီ project တွေကို group alike teamwork တွေနဲ့လုပ်ရတာဖြစ်တဲ့ကြောင့်မို့လို့ interpersonal skill တွေလည်းရှိထားဖို့လိုအပ်ပါတယ် software developer တယောက်ဟာဆိုရင် US ရဲ့အလုပ်သမားစည်းရင် bureau ရဲ့ရသူ့ရဲ့ပြန်များလာစာဒေါ်လာ3,500ဝန်းကျင်ကိုတစ်နှစ်အနေနဲ့ရရှိပါတယ်နောက်တစ်ခုကတော့ web developer ပဲဖြစ်ပါတယ်web developer တယောက်ကတော့သူတို့ကဒီ website တွေရဲ့ layout design တွေအပြင်မှာနောက်ွယ်ရနေပြီးတော့အလုပ်လုပ်ပေးနေတဲ့ back end ဘိုင်းတွေကိုလည်း coding ကိုအသုံးပြုပြီးတော့ဖန်တီးပေးရပါသေးတယ်။ဒါကြောင့်မို့လို့ scale ဘိုင်းဆိုင်ရာအနေနဲ့ဆိုရင်တော့အဓိကအားဖြင့် main language တွေဖြစ်ကြတဲ့ HTML, JavaScript, CSS စတာတွေကိုနားလည်ထားဖို့လိုပါတယ်။ဒါအပြင်ကမှဒီသက်ဆိုင်ရာ back end language ဘိုင်းတွေကိုလည်းတည်ကျွမ်းနားလည်ထားဖို့လိုအပ်ပါတယ်။ web developer တွေကဆိုရင် web designer တွေနဲ့လည်းပူးပေါင်းပြီးတော့အလုပ်လုပ်ရပါသေးတယ်။ဒါကြောင့်မို့လို့ design ဘိုင်းကိုလည်းအခြေခံအနေနဲ့ knowledge ရှိထားရင်တော့ပို့ပြီးတော့ကောင်းပါတယ်။ web developer တယောက်ရဲ့သူ့ရဲ့ပြန်များတစ်နှစ်စာဝင်ငွေဟာဆိုရင်တော့ဒေါ်လာ6,900ဝန်းကျင်ရှိပါတယ်။နောက်ထပ်အလုပ်ခံခွင့်လန်းတစ်ခုကတော့ UX designer ပဲဖြစ်ပါတယ်။မိမိတို့ပူးပေါင်းဖန်တီးလိုက်တဲ့ဒီ software တွေ application တွေကိုအသုံးပြုတဲ့ user တွေကနေပြီးတော့ဒီအကောင်းဆုံး experience တွေအတွက်ဆိုရင်တော့ UX designer တွေရဲ့တာဝန်ပဲဖြစ်ပါတယ်။ဒီခုနကဒီ application ဒါမှမဟုတ်ဒီ software တစ်ခုကိုအသုံးပြုတဲ့သူတွေကဘယ်လောက်တောင်မှစိတ်ကျေနပ်မှုရလဲဘယ်လောက်အသုံးဝင်တယ်လဲဆိုတာကတော့စတဲ့ဒီအကြောင်းအရာတွေဒါတွေနဲ့ပတ်သက်ပြီးဆိုရင်တော့ဒီ UX designer ကအရေးကြီးပါတယ်။ဒါကြောင့်မို့လို့ UX designer တယောက်အားဆိုရင် design ဘက်မှာ creative ဖြစ်ဖို့လိုအပ်အောင်တာမကဘဲနဲ့ဒီ program တွေနဲ့ဒီ computer system တွေကမိဖန်တီးလိုက်တဲ့ design နဲ့တွဲဖက်ပြီးတော့အလုပ်လုပ်ဆောင်နိုင်သလားဒါတွေနဲ့ပတ်သက်ပြီးတော့သိထားဖို့လိုအပ်တာကြောင့်မို့လို့ level ပေါင်းစုံမှာဘူတူတာရှိဖို့လိုအပ်ပါတယ်။ဒီလိုမျိုးအရေးပါလာတဲ့ UX designer တယောက်ရဲ့တစ်နှစ်စာပြန်များလာစာကတော့ဒေါ်လာ9,400ဝန်းကျင်ရှိပါတယ်။နောက်ထပ်အလုပ်ကိုင်ခွင့်လန်းတစ်ခုကတော့ mobile app developer ပဲဖြစ်ပါတယ်။ယနေ့ခေတ်မှာဆိုရင်လူတိုင်းက mobile phone တွေကိုအသုံးပြုလာကြတယ်။ဒါကြောင့် mobile application တွေကလည်းမရှိမဖြစ်လိုအပ်လာတယ်။ဒါကြောင့်မလို့ဒီနေရာမှာ mobile application တွေကိုဖန်တီးပေးတဲ့ mobile app developer တွေကမရှိမဖြစ်လိုအပ်လာပါတယ်။ mobile app developer တွေကဆိုရင်ဒီ iOS, Android နဲ့သက်ဆိုင်တဲ့ language တွေကိုအသုံးပြုပြီးတော့ mobile application တွေကိုဖန်တီးပေးကြတယ်၊တည်ဆောက်ပေးကြတယ်။ဒီလိုမျိုးအရေးပါတဲ့နောက်ထပ်ဒီ mobile app developer တွေရဲ့လာစာဆိုရင်လည်းတစ်နှစ်မှာပြန်ပြဒေါ်လာ6,900ဝန်းကျင်ရရှိပါတယ်။၅ခုမြောက်အလုပ်အကိုင်ခွင့်လန်းကတော့ IT project manager ပဲဖြစ်ပါတယ်။ IT project တွေကိုကင်တွယ်ရတဲ့ IT project manager တယောက်ဟာဆိုရင်တော့သူကစီမံခန့်ခွဲမှုတွေခေါင်းဆောင်မှုပိုင်းတွေဒါတွေအပြင်မှာ budget plan ရေးဆွဲတာတွေကိုလုပ်တဲ့ project ကိုပန်းနိုင်ရအောင်အတွက်ကုညီပံ့ပိုးတဲ့နေရာမှာဆိုရင်လည်းအဓိကအခရာကျသူအနေနဲ့ပါဝင်နေတာပဲဖြစ်ပါတယ်။ IT project manager တယောက်ဟာဆိုရင်အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုချပေးရအောင်တာမကဘဲနဲ့ကိုလုပ်နေတဲ့ project နဲ့ပတ်သက်တဲ့ဗဟုသုတတွေကိုလည်းရှိထားဖို့လိုအပ်ပါတယ်။ဒီလိုမျိုး IT project manager တယောက်ရဲ့ပြန်မြလာစာဆိုရင်တော့ဒေါ်လာ1,42000ဝန်းကျင်ရှိပါတယ်။ဒီနေ့ဗီဒီယိုလေးမှာဆိုရင် computer science နဲ့ပတ်သက်တဲ့နိုင်ငံတကာမှာလူလုပ်အများဆုံးအလုပ်အကိုင်ခွင့်လန်းတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်။ဒီအလုပ်ကိုင်ခွင့်လန်းတွေရာဆိုရင်တော့ computer science နဲ့ပတ်သက်တဲ့ degree တွေအများကြီးရထားမှအခွင့်အလန်းရနိုင်တာမျိုးမဟုတ်ပါဘူး။မိမိကိုယ်တိုင်က programming language တစ်ခုခုကိုတက်ကြွထားမယ်ဆိုရင်အလုပ်အကိုင်ရရှိနိုင်ပါတယ်။ computer science နဲ့ပတ်သက်တဲ့နောက်ထပ်ဝင်ငွေကောင်းတဲ့အလုပ်အကိုင်ခွင့်လန်းတွေလည်းရှိပါသေးတယ်။ဒါကြောင့် computer science ကိုသာစိတ်ဝင်စားရဲဆိုရင်ဆက်လက်ပြီးတော့လေ့လာဖို့အတွက်အကြံပေးချင်ပါတယ်။ဒီအစီအစဉ်လေးဆိုရင် computer science နဲ့ပတ်သက်တဲ့အခြေခံသဘောတရားတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ computer science ကိုစိတ်ဝင်စားပြီးတော့ဒီထက်ပိုပြီးတော့လေ့လာခြင်းနဲ့ဆိုရင်ကျမတို့ရဲ့သိပ္ပံဟန်မှာရှိတဲ့ free course တွေမှာလာရောက်ပြီးတော့ကိုယ်နဲ့သင်တော်မဲ့အတန်းတွေကိုတက်ရောက်လို့ရပါတယ်။ဒီဗီဒီယိုလေးတွေကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။